นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธะนะဆိုကြည့်တဲ့အခါမှာသန္တာမပြောရအောင်နော်တရှိအချိန်ထဲဒီတာမိုးရှိတဲ့အချိန်လို့နားလည်ပြူဇော်ကြမယ်နော်အဟံတောတထံငါယမိနာလုမဧဝေနရှင်တော်ဝိမကောင်းမှုရာလူထိတ်ဝဲရမမှုရရမမှုစိတ်တော်ကိသန္တိရမမှုနဲ့ဖြင့်ဓမ္မနဲ့လူသုံးဘုံသူတို့၏ဘုရားသူကိုခံယူတော်မူတတ်ပါဝိထသောဓမ္မတံဗုဒ္ဓနာသစ္စာနိဗ္ဗာန်အလုံးစုံသောတရားတော်မြတ်လို့ဉာဏ်မကူတရားမူဉာဏ်များဖြင့်ဘုရားရိုက်တတ်ခြင်းတည်းသိမြင်တော်မူနိုင်မှာဝိဒါသောအတ္တဘဂဝါတောထုဘုံသောအနန္တဉာဏ်တော်အနန္တတကူတော်အနန္တတို့နှင့်ရုံနာမူသောမြတ်စွာဘုရားဓမ္မယုတိမြတ်သူမြညွညွ၍ဖြစ်ခေါ်ခြင်းသည်အတုဘဝတုစိမြတ်တွေဖြစ်ကြပါစေကုန်သည်ပိုင်းတဲ့တဲ့ဒါပေါ်အောင်နော်။ဒါလည်းရှင်ဒီမှာသူစားလေးကြကြရအောင်။တင်ကန်နဲ့အဖြေဆိုကြမယ်နော်။ဘူလန်နဲ့ဖြာဣဇာနဲ့ကုလေဘူးအန်ဝါဖွင့်ဆိုကြမယ
ิเวตาวุตุมมาธัมมวุฒิปาติงคารานิธัมมบวะวิภากาวุชิปาวิญญีอุปปาทิภวะธรรมรณะกาละตุงยังนามพินะตะอนาคกาละทิยานะเสนปิสุภังอายุทิยา5บาปิสุภังจองทิยา5บาเตยังทิยังอาวาอวิชชาสิงหาลาตะนาภวะปิสุปันจุทิยังอาวาวิญญะนิยุตาวิญญะทันตะเวนะปิสุปันจังทิยังอาวาตะนาอนาคตจุทิยังอาวาวิญญาณนิยุตตาวิญญาณอิชิเตวะอลเวจมะติเรอติทันตะรามะตุจังหิสาธุสาธุสาธุนันทะคะยกเยอมยตมิเตตัตตะสุหาอ๋อเนาะสุมูลนะเพียงตันตะรามะตุจังอาลุ
ေတံဃာတော်များနဲ့အမျိုးသားများဆိုရအောင်ဆိုဘုလနာပြာသစ္စာနဲ့ခုဒေဟုအလွာအင်္ဂါ12ပါးတရားဟောတာဝင်သွားအောင်မူလနဲ့ပြဝိသဒနာသစ္စာနဲ့ခုဒုတိယသစ္စာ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 နေဝန်လောဝိပါကဝုရှိမဝိနည်းယောပါဒနာပါဒဝိနာသာတိဥပတိဘဝသမာဒနာကာလ၃ပြာဘုရားရှင်ဆုံးတဲ့ကာလ၉၀၄၅ပါးသိတံခိယံ၅ပါးအဝိဇ္ဇာသိတာရေနာဥပါဒေဘဝသိစ္ဆပံဒုခိယံ၅ပါးဝိညာဉ်ဉယုတ်သာရေနာသာတာဝိရာသိစ္ဆပံဉာဏ်ခိယံ၅ပါးကလည်းဖြည့်ပြအောင်နော်ဒီဒီအိန္ဒိယလေးရအကြီးဟာဘာဖြစ်မလဲအင်္ဂါစနတာဆိုကြည့်ပါအောင်အဝိဇ္ဇာအမကြီးအဖြူထဲမှာကြာတော့ဘာဖြစ်မလဲချင်းရအောင်ဧသောအနာဂတ်ကြည့်ခြင်းဟုတ်ပြီအလဲဟောမူလတရားဟုတ်ပြီကောင်းပြီနော်သက္ကံဘုရားဒီထဲမှာကဲဓမ္မတိကကဘာကာလခေါ်မလဲလုံးလေးပြီးတော့နံပါတ်၄ဟာနောင်ဖြစ်တဲ့အနာဂတ်ခေါ်နဲ့တုံးကဒီခုဖြစ်နေဒီလိုဆိုတာကောင်းပြီဒီနေ့ဘုန်းကြီးတို့မူလတရားအကြောင်းကိုကြားတဲ့အချိန်လေးသင်ပေးရအောင်နော်ဒီနေ့မှာဘုန်းကြီးတို့အဝိဇ္ဇာနဲ့တဏ္ဍာခဏသင်ခဲ့တာကတဏ္ဍာရဲ့မာနရဲ့ဒိဋ္ဌိတွေနောက်ဥပါဒံဖြစ်ပုံရွေးချယ်ပုံတွေသင်ခဲ့ပြီနော်ဒါကကအဝိဇ္ဇာအကြောင်းသိရအောင်နော်ဒီဘုရားညံတော်ကြီးနဲ့တတ္တဝါအားလုံးတတ္တဝါအားလုံးဘုန်းကြီးတို့အကုန်မပါဘူးလားအားလုံးနော်စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ရတယ်စိတ်ထဲမကြဖြစ်လို့ပူတော်ရတယ်နောက်အိုရင်းဆင်းရဲနာရင်းဆင်းရဲတင်းဆင်းရဲ
tu sih budaya sih sih dia cuma lah alam dia. Ajang yang saya lihat mah buku tadua apa, perlu jauh mah mahu bau. Awak dah jauh tu tiada, pajak ni. Tu sih tenar lama, awak dah jaga jilid pun ni. Saya alam yang jauh yang awak dah cuit, saya kong cuit bil. Payahnya noi ni mungkin ada, awak dah cuit kong cuit. Tetapi awak dah sudah jaga lama, ke alam sengaja. กุฏันธรรมะของอันนี้ชีวะดิชาดิยะวิจารณ์ธรรมะบ่าวขอลาเนรุชาจะผู้มาเปลี่ยนนั่นเลยไหมกุฏันธรรมะเกลเลมาลีหูพิจารณาสุยพิจารณาไม่เอาละทางพิจารณาเลยเนาะโอเคเลมาสุยสักหลงนี้ที่ช่องนี้หูโกซาบิเลสักหลงปฏิจารุละสักหลงมีดีมา แต่แกชี้เนี่ยแต่แกไม่เปลี่ยนแต่แต่พอดีกูจะพิจารณาแล้วกันนะที่ช่องนี้อาจจะเล่นมาหรือเปล่าล่ะแม้เราจะมองดูอย่างเล่นมาหรือไม่เล่นมาบุญนะแต่มาแต่ก็ลงนี้แต่แกไม่ชี้บุญแต่แกชี้แต่ช่องนี้กูจะพิจารณาแต่แกลงเอาไว้ละที่ได้ไม่พยายามจะโน้ยเนี่ยแต่ตัวอาลูเนี่ยคนอาจจะเสียพี่เอา เสียงกูเสียงพี่เอาเสียงมีตรงจังหวะพี่สิได้จังหวะกูที่ได้ทำมาเลยเอาไว้ด่าสุดท้ายกูตัวด้วยไอ้ใจกันเราจะทำมาเปลี่ยวกูจะเกลี้ยงสิ่งนี้อารมณ์มันเลยสิ่งนี้เนี่ยแต่พยายามเนี่ยมีเงื่อนมีเป็นหลายวิเอาไว้ด่าลูกขอไล่เตะตัวน้องพยายามเนี่ยเราเนี่ยขอขยันเลยเอาไว้ด่าดีเขาอาชีพอะไรดีช้าจ้า พ่อคนนี้ดีใจเสียชีวิตด้วยละอันนี้เอาไว้ทำมือเอาเลยเจ็บไหมดีดีอันเดียวที่สักหลงนี่ก็นานๆพ่อคนนี้สาดที่ห้องพยาเต็มไปอ่ะมาทำแบบนั้นไอ้กามิโอ้มาปีนี้ตัวเนาะแต่พยายามหน่อยอย่าทุจริตกันหรอก สิ่งเกี่ยงอยู่ในนาทุจริตไม่รู้มาจากอะไรสิ่งเกี่ยงอยู่สิ่งเดียวเราเมียนในส่วนนี้เนี่ยไม่ต้องตะขะอัดเวียนไหนเด็ดไม่ต้องตะขะอัดเวียนไหนเกเรวังเด็ดเด็ดเราเด็ดเลยการละไม่ต้องตะขะเนาะที่พิจารณาการละอัดเวียนเลยมันเกเรวังเราเลยเด็ดเด็ดแก่คู่เสียทางน้องโซจิบาละคู่ เป็นอันเลยคุณพี่อะไรกันเลยคุณพี่ว่าเด็ดเดี่ยวเนี่ยเรื่องนั้นเลยเด็ดเดี่ยวเช่นกันละเปล่าเลยไม่ต้องตะขะด้วยเนี่ยเป็นกันละด้วยเลยนั่นเองเลยกันละด้วยมันก็เด็ดเดี่ยวสุดเลยเจียงกุยในเนี่ยพี่มาเนี่ยโอ้โหไม่ใช่ป่ะแต่พี่อันยังรออายาลุ่มมาทำเนาะแต่ไอ้ที่อันเด็ดเดี่ยวพี่อันทำอยู่เป็นชาพี่อันในนี้เลย มาแค่เนาะถ้าพยายามเพี้ยมาพยายามอย่างน้อยเนี่ยด้วยละลุยดีท่าไปเนาะแล้วพยายามมีหน่อมุระใส่มาเชียงเนี่ยเสด็จได้ยินป้าว่าเลยไปบ้านเลยเสด็จได้ไอ้เด็กแอบเพี้ยมเพี้ยมอย่างนั้นเราคิดในนี้เลยพี่อาจจะนับบ้าหรือยาบยานเนี่ยไปเราเด็กเลยรูปยาอะไรเกี่ยวกับเด็กอย่างนั้นที่ใช่เนาะสิ่งกูพยายามคุยยาบยานเนาะแค่ส่วนลุเวลานาที ติงยาดีติงฮาราเงาสุริบ่าวเป็นมาสิกูวิญญาณลูกขอเลยเปลี่ยนเนี่ยเป็นมาสิกูลูกขอเลยไอ้ตัวเรื่องลูกกาบาลเลยสุดเลยดูดอมียาดูดออายุดูดอพิจิตรดูดอโจชินเนี่ยลูกดูหูดูยาวเลี้ยวไว้ลูกจ๋าละบ้าเนี่ยใครลูกไม่ยาวเด็ดเนาะแต่ที่จะมาสุ ว่าลูกเรียนมีเรื่องขามาเชียงเบียนเนี่ยอเมริกาลูกเชียงเบียนลาดเกิดลูกสูบยานเนี่ยแต่ชาวอีสานมาทำไมอะไรเพราะว่าเราเด็กขาดแล้วไม่ชอบที่ไหนดูเลยยันหน้ายันอเมริกาเชียงเบียนก็สิกะวันนี้ก็เชียงเบียนเนี่ยดูเลยแต่มาดูว่าได้สิ่งส่วนมาดูว่าได้สิ่งที่เอ็มมี่ตลอดเลยเชียงเบียนก็
အမတ်ချုပ်ကြီးတွေဉာဏ်ဉာဏ်ပေးတဲ့အတိုင်းလက်မှတ်ထိုးတော့ကြောင့်ရှင်မင်းအမိတို့ဖြစ်မသွားဘူးလားဉာဏ်ဉာဏ်ပေးတာမကောင်းတာပြီးရင်ဘယ်ရမကောင်းဖြစ်သွားတာပေါ့ဉာဏ်ပေးတဲ့ပုဂ္ဂိုလ်ကကောင်းတာပြီးရင်ဘယ်ရင်ကောင်းတယ်ပြောခံရတာပေါ့ဒါမှမဟုတ်စိတ်ကိုပြီးတွေ့စိတ်ကိုချေမှတ်ဖွယ်စေတဲ့တဲ့ဆိုကြရအောင်စိတ်ကိုမြင်တွေ့မှတ်ဖွယ်စေတဲ့တဲ့ကောင်းပြီဒီထဲမှာတဲ့သင်္ခါရ90လမှာအုပ်စုတစ်ခုရှိတယ်လို့ဘုရားကမှတွေ့ရတယ်။အာဟုတုနဲ့ကုတုအုပ်စုအဲအာဟုတုခေါင်းဆောင်ကအဝိဇ္ဇာသူကမောဟအဝိဇ္ဇာမောဟစပေါ်လာပြီ။နာမည်ပေးလိုက်ပြီတဲ့အာဟုတုရဲ့ခေါင်းဆောင်ကမောဟသူကအဝိဇ္ဇာမောဟပဲ။ဒါပေမဲ့အဲ့ဒါသကလုံးဒါစာသကလုံးကိုစာလုပ်ထားတာနော်။တကယ်မရှိဘူး။တကယ်ရှိတာစိတ်မှရှင်တဲ့အမောင်တက်ကတကယ်ရှိတာစိတ်မှရှင်တယ်ပါလေအမောင်တက်ပါတယ်ရှိအဲ့ဒါဘုရားရှင်ကိုစားပြုလေအဝိဇ္ဇာမောဟနာမည်ပေးလိုက်ပြီဘာကြောင့်ဘုရားကအပိုင်ပြောလဲဆိုတော့တတိယဘုရားဆုံးမှလို့တကောင်လကွယ်တော့ဦးနေသူတဲ့တကောင်လကွယ်တော့ဦးနေသူပြန်ဆိုပါဦးလည်းလာခွေညမမှောင်ဘူးလားမှောင်ပါဗျာတန်တကောင်ရန်ဖြစ်နေမယ်မမှောင်ဘူးလားမှောင်ပါဗျာရောက်နေတာတောအုပ်ထဲမှာတဲ့တကောင်အမှောင်ဖုံးတာတဲ့အမှောင်ဖုံးတော့အာလမ်းပြောက်တာပေါ့တာရပါမလားဟုတ်တယ်အမှန်ရောမြင်မှာမလားမှောင်ပါဗျာအဲ့တော့အမှောင်ဖုံးရင်တဲ့အာယုန်ဒီပေါ်လဲခါမနှောရုံတဲ့အခါမှာနှုတ်စီကအဖြေထုတ်တဲ့အခါမှာအမားထုတ်တယ်တဲ့။ဒါမှဥမာတင်ချာပု္ပ္ပာလို့ပေါ့။နားကနေဘုရားပြောလိုက်ရင်မင်း900အပေါင်း600ညီများချင်းဆိုရင်အတန်မကြောက်ဘူးလား။ကြောက်ပါရဲ့။မနှမပု္ပ္ပာလေးပေါ်မလာဘူးလား။ပေါ်လာပါရဲ့။အတန်မှမုဂလမပါဘူးနော်။အတန်တိုက်ပြီးတဲ့နဲ့တီးပြီးမနှောမှကြတော့ကဲ900အပေါင်း600ကဏ္ဍမုံလေးပေါ်မလာဘူးလား။အဲ့ပုံလေးမှာအဖြစ်ချက်ချင်းပါလားပါသေးပါဘူးအဲ့ဒုတိယအဒီမှာအဲ့လက်ခံဆုံးဖြတ်တဲ့အခါမှာဒီနှစ်ခုအလုံးလုံးပြီးတဲ့အမောင်ဖုံးတဲ့ပုဂ္ဂိုလ်ကအဖြစ်မှားထွက်တယ်။မောင်ဖုံးရင်ပါလေအဲ့အလင်းလာရင်တော့အဖြစ်မှန်ထွက်တယ်တဲ့။ဒါကအလင်းတက်ကြတော့လောကမှာအလင်းတက်၄မျိုးရှိတယ်လို့ဆိုထားတယ်။ဘယ်လိုမျိုးလဲလဲ၄အဲဘုံဘုံသုံးတန်ကြီးနေရဲ့အလင်းရောင်မရှိဘူးလားရှိပါရဲ့ဗျာလာရဲ့အလင်းရောင်ရှိပါရဲ့ဗျာအဲမိမျိုးစုံရဲ့အလင်းရောင်ရှိပါရဲ့ဗျာနောက်ပညာအလင်းလည်းရှိတယ်တဲ့ဒါစိတ်မှရှင်တဲ့အလင်းစိတ်မှရှင်တဲ့ဗျာလေအလင်းပါဗျာအဲပြဒနာတခုပု္ပ္ပာတခုကဲနာသနာပဲကဲသင်္ချာပု္ပ္ပာကြီးလေးပြည်ကြည့်မယ်နမိလဲဖတ်အောင်နော်အလမလာက10သိရမယ်။ဘာရမလဲ10သိပါဗျာ။တလပြည့်ရင်4သိပူခြင်းနဲ့ဒီနေ့ဘယ်လောက်သုံးရမလဲ။ဒီမိစေနှိပ်ပြီးတွက်ကြမယ်နော်။အဲ့မှာဖြစ်ထုတ်တဲ့မှာနေလင်းအောင်လို့သေးလား။လက်လင်းအောင်လို့သေးလား။မီးလင်းအောင်လို့သေးလား။ကဲမနောကပုံဖော်တွက်ကြမယ်ကဲနော်။10သိနေရပူရင်တော့4သိပဲ6သိမကြဘူးလား။ကဲရပောင်း30နဲ့စားလိုက်မယ်ဘယ်လောက်ရအောင်7000ဒီ2000ဆိုရင်10ရက်ကို30ဟုတ်လားကဲရ30ဆိုရင်6000မရဘူးလားအော်ဒါဆိုရင်ဒီ2000ဆိုရင်ရတလကို6000နဲ့လောက်တယ်လေးသိမပူဘူးလားဒါဆိုရင်အဖြေကအော်ဒီနေ့2000သုံးမှာကလာရစေသမားဒီဆယ်ရင်းရတဲ့ပုဂ္ဂိုလ်ကတလပ်ပြီးလေးသိန်းပို့မယ်လို့အဖြေမထွက်ဘူးလားမှန်ပါဗျာအဲ့လိုအဖြေထုတ်တဲ့နေရာမှာနေအလင်းအောင်လို့လားမှန်ပါဗျာလာရင်လင်းအောင်လို့လားမှန်ပါဗျာမိတွေလို့လားမှန်ပါဗျာအဲ့မလို့ပု္ပ္ပာမှာတော့2000ပါလားမှန်ပါဗျာဘာလို့နော်အဲ့မနာမှာပေါ်တဲ့ပု္ပ္ပာမှာလည်းပဲမသားမပါဘူးနော်နောက်စိတ်ကတဲ့အလင်းတက်ကအဖြေထုတ်လို့ဒီနေ့2300မယ်လို့အဖြေပေါ်တာအဖြေထုတ်တာငားမဟုတ်ဘူးလေအဲ့ဒါဉာဏ်လို့လည်းခေါ်တယ်စိတ်မှရှင်တဲ့အလေးသဘောရလား
အဲ့ဒါဘုန်းတော်မသိတဲ့အချက်ပဲအတရားရတဲ့ဆိုတဲ့အကြောင်းကိုဘုန်းကြီးကိုမေးကြတော့ကျွန်တော်ဖေဟာတရားရတာဆိုတာဘယ်တိုင်းတာတတ်မှတ်တာလဲဖေဟာတတ်တဲ့သူဆရာဆရာမတွေမေးတော့ဘယ်ကောင်းကောင်းလဲလို့အများကြီးဖြေမယ်ထင်သာအောင်နော်ရှစ်အပေါင်းနှစ်ညီမြချင်းလို့ပြောလိုက်မယ်ရှစ်အပေါင်းနှစ်ညီမြချင်းဘယ်လောက်ဖြစ်တော့အနမ30ပါလို့လားမှန်ပါပါဗျာမနမကရှင်းပေါင်းတဲ့ပု္ပ္ပာလေးမှာချက်ချင်း30ပါလားပါပါပါအဲဒုတိယအတွေ့အကြံမှာ30ပေါ်တာ30ပေါ်ပြီးတာငာလားညံလားသိမှရှင်းတဲ့အမောင်းလားအလင်းလားပါပါပါအမီအဲ့အလင်းတရားလေးဘယ်ချိန်ကရထားတာလဲစဉ်းစားရမှာပေါ့အဲ့တော့ဘုရားဟောတဲ့ငယ်စဉ်းစားရအောင်နှစ်နှစ်သားအဲ့နှစ်နှစ်သားအရွယ်တုန်းကစကားပြတ်တဲ့ခါကအရွယ်တုန်းကကို့ရှင်းပေါင်းနှစ်ညီမြချင်းလို့မေးရင်30ပေါ်ပါမလားပေါ်ပါပါဘာလို့ပေါ်နေတာတော့အဖေအမေရှိပြီတဲ့ပညာအလေးရကြောင်တဲ့ဖေဆုံးပါပြီနံပါတ်1အပြင်ဘက်ကတစ်ချက်မိတ်ဆွေကောင်းတရားနာအမှန်တရားတွေသင်ပေးတဲ့ဆရာသမားမရှိသေးဘူးလားရှိပါပါဘုရားအဲ့တော့တင်တာလည်းမှန်ပါပြီမြင်တော့ကြတော့မှန်ပါပြီတော့အိမ်ငယ်နေမယ်ဒီချက်ရောက်ပါမလားအေကူစီတခြားလှည့်ခင်တွေရောက်ပါမလားနှလုံးပင်တည့်ရမယ်နှလုံးပင်ပါလေတည့်ရအချက်ပဲရှိတယ်အပြင်ကတစ်ချက်တွေ့ရမိတ်ဆွေကောင်တရားနှလုံးပင်တည့်ခင်ရဲ့เจ้าမဆရာဆရာမတွေကတင်းနဲ့တုံးနဲ့မရေးခိုင်းဘူးလားတရားပြောင်းရေးပါဆိုမရေးရဘူးလားအဲကျင်းဖန်များစွာနှလုံးတွင်တွင်တဲ့အာဟောစရာတတ္တိကိန်းနေဗာကိန်းတာတော့ဒီကအချက်ဗာကိန်းတာနော်တတိကိန်းနေအဲ့ဒါလေအဓိကအချက်ပဲတတိကိန်းတာအဓိကနော်တတိကိန်းနေဆိုတာကတင်ထားတာကတ်ထားတာမဟုတ်ဘူးတဲ့စိတ်ကအာရုံဆွဲဖွဲ့တဲ့အခါမှာတို့ဒီခေတ်တော့ပြောလို့ကောင်းပြီယုံကြည်တဲ့တတိယအင်တာနက်ဖမ်းတယ်လို့ပဲဘယ်လိုခေါ်လဲကဲဖုန်းလေးတွေနဲ့အင်တာနက်ဖမ်းလို့မရဘူးလားလိုင်းတူကနေလိုက်ရင်အဝိုင်းလေးလည်းမလာဘူးလားအဲ့ဒါလားဆွဲအားပြည့်ပါရင်ပစ္စည်းတွေကလာစုလို့ဥမပေါ်ဘူးလားဟုတ်တယ်အဲ့ကြိုက်တဲ့ဇလန်းလေးတွေကိုဒေါင်းလုပ်လို့ပြီးတော့တင်းထားလို့မရဘူးလားတမတ်လောက်သိဖြစ်တဲ့ memory card ထဲမှာတရှင်းပုတ်တွေတရားပုတ်တွေ50ကိုထည့်ထားလို့မရဘူးလားအဲ့တိုင်းပဲတဲ့ပြေးပြီးကြံပြီးနေပြီးတော့မဟုတ်ဘူးတက်တည်ကိန်းတယ်လို့ဘုရားအမိန့်ရှိတယ်ဒါတို့မတည်တဲ့အချက်တို့တိတ်မမြင်ထွန်းကားတော့လက်ခံလို့မရဘူးလားဟုတ်တယ်မှန်တယ်ကဘုန်းကြီးဟောတဲ့တရားစံရုပ်တန်ဒီကဲစက်နဲ့ဖမ်းတယ်လို့မရဘူးလားမရပါဘူးတိတ်ထားလို့ရတယ်နော်အဲ့တိုင်းပဲစိတ်ဓာတ်တွေတဲ့တွေးတဲ့အတွေးပုံညာလေလုံးတွေရတဲ့စင်တော်တို့တတ်ဒီကိန်းပြီတဲ့ဟဲ့လဲမလားအိမ်မှများစွာဆိုတော့တဲ့ကလေးတွေကတရားထီအောင်ကျက်လို့ရေးလို့ရသွားပြီဆိုတော့မှဆရာဆရာမတွေကလက်ငါးချောင်းထောင်ငါးချောင်းထောင်လို့ထောင်ခိုင်းတယ်ဘောမငါအပေါင်းငါညီမကြီးကိုရေးလိုက်တယ်။အဲဆိုကြတာဆို30မရဘူးလား။ဟောငါအပေါင်းညီမကြီး30လို့ရေးလိုက်တော့မှအဲ့ဒီကိန်းသွားပြီ။တော့ပေါ့လား။ဟောငါနဲ့ငါတော့30ပါလားလို့ ठी မသွားဘူးလား။ကိန်းခံများတာပေါင်းရတော့အသေးသားရှိမှတတိတိကိန်းမနေဘူးလား။ကိန်းနေပြီနော်။ကဲအခုကြတော့ရှစ်ပေါင်းနှစ်ညီမကြီးဆိုရင်တဲ့တဲ့ချီနေထောင်ရလို့သေးလားဘုရား30တန်းမပေါ်ဘူးလားဘုရားအဲ့ဒါကြတော့မှတ်ထားဉာဏ်အဆင့်တော့ခေါ်ပြီပညာအဆင့်ကအဆင့်နဲ့တွေ့ရသေးတယ်တွေ့ရသေးတယ်နော်ဉာဏ်အဆင့်ကချက်ချင်းဖြစ်ပေါ်တယ်ဟုတ်ပါလားသိမှရှင်တဲ့အလင်းဘယ်လိုခေါ်လဲအဲ့ဒါဘုရားညာတော့ဟောပေးခဲ့တာအမောင်သမားများကတော့မှပြအိတ်ချင်နေမယ်ထွားလာဖြစ်နေမယ်မူးနေမယ်ဆိုရင်နှလုံးပူနေမယ်ဆိုရင်သမီးများလို့ပေါ့တခဲကအားကြလို့ပူနေရင်လင်းပါသေးလားလင်းပါဘူးဟုတ်ပါလားအဲ့တော့အမောင်သားများကအပြေမမထွက်ဘူးတဲ့အလင်းသမားကနှလုံးလေးအေးတယ်လင်းလို့ရှိရင်အပြေထွက်တယ်ဟုတ်ပါလားရမလားအာမင်ဒါအလင်းတက်ဆိုတာကရှေ့မှာဖြစ်မယ်သမီးထိုးကြည့်ရင်လမ်းကောင်းလမ်းဆိုးကိုမသိဘူးလားသိပါပါဗျာအဲ့လိုပဲတဲ့ကျန်တဲ့လူပေါ်လာလို့ရှိရင်အလင်းသမားက
အဖြေမရအောင်ထုတ်နိုင်တယ်ဥပမာပြောအောင်နော်သူပြကကိုယ်လာပြီးတော့မခံရအောင်ဆဲနေမယ်သောကနေမယ်မဟုတ်တာတွေပြောနေမယ်ကဲကွာရင်ဒွါသာဖြစ်မလားဘူးလားမလားဒွါသာဖြစ်ရင်လင်းမလားမှောင်မလားအဲ့အဲ့လိုတက်ပြချင်တာပေါ့အဲ့တော့ဒွါသာနဲ့တက်လိုက်ပြီးတည်သွားပြီးဥပဒေကျွလုံတော့ဘုပေါ်မလာဘူးလားအေးရလာပြီးကိုဖမ်းမှာပေါ့သုခန်းချထားအောင်မယ်သုခာကြီးနဲ့ရုံးကိုလူလကမှာရှက်စရာကြီးတက်တိခံပြီးသွားအောင်မယ်ရုံးမှာရင်းရင်းဆိုင်ပြီးထောင်ဆယ်နှစ်တော့အနည်းဆုံးပေါ့ဟုတ်ရဲ့လားအဲ့တက်မယ်လို့ဆုံးမချက်ချတော့ငါခွေးစားအဖြစ်သူ့ကိုတတ်ပြီးရေရလာမှာနေချုပ်ခန့်ကြမှာနေချုပ်ခန့်ရင်းနဲ့လက်တိတ်ကြီးနဲ့သွားမှာနေဝေကုံမှာထောင်တဲ့စနစ်နေရာမှာဒီကိုအဲ့ဒီပုဂ္ဂိုလ်ကဆက်တွေးမိလားမမြင်ဘူးလေဟုတ်ရလားအဲအဲ့ဒါကိုမှောင်နေမိုက်တယ်ခေါ်တာကောင်းပါလားအဲအလင်းသမားကနှလုံးအေးနဲ့စဉ်းစားပြီးသူ့ကိုတတ်တာတော့ဟုတ်ပါပြီဘာလို့ဆက်ဖြစ်မလဲလို့ခွင်းဆက်ပုံကြီးပေါ်ပြီ။အော်ရေရလာဖန်အောင်မယ်။ချုပ်ခန့်ချထားအောင်မယ်။ချုပ်ကားကြီးနဲ့လက်ထိတ်နဲ့အိုးယုံရင်းသွားရအောင်မယ်။ရှက်စရာကောင်းအောင်မယ်။ပြီးရင်ထောင်ဆင်းတဲ့ကြောင့်ကြာမှာဆိုတော့အဲဆိုးလို့များမနေဘူးလား။အဲမျက်စိအမြင်လားစိတ်အမြင်လား။အလင်းလားအမောင်လားအလင်းလား။အလင်းတက်ကမြင်တာနော်။အမောင်တက်ကမြင်မှမလား။ဟုတ်တယ်။အဲ့တော့ဆုံးပြတ်တယ်တဲ့သူဆဲနေလိုက်တင်ရက်ပေါ့တော့ဘာလဲတိမခံတက်လိုက်ရင်ငါထောင်စနစ်တောင်သွားမှာဆိုတော့မလဲနိုင်ဘူးလေကဲငါရှောင်ပါမယ်လို့ဆိုရင်မကောင်းလားဟုတ်ပါပါအဲကြောက်တာမဟုတ်ဘူးပညာရှိခေါ်တယ်ဘယ်လိုခေါ်လဲပညာရှိခေါ်ပါဘာပေါ့လဲပြဿနာပေါ်ရင်နောက်စီကဒီလိုပြောရင်ဘာကြီးဆက်ဖြစ်မလဲလို့အမြဲတမ်းကိုယ်စက်ကိုရှုတော့မျိုးစုံကနေဘာလဲရှုတော့ဒီပြာမှာအကောင်းဆုံးနားလည်အောင်ဆုံးဖြတ်ပြီးတော့မှအဖြေထုတ်နိုင်ရင်ဒါပညာရှိခေါ်တာပေါ့ဒါပေါ့လားဒေါသမန္တာကများတဲ့ပုဂ္ဂိုလ်ကအမှောင်သမားတွေကအဖြေထွက်ပါမလားဟိုထိဆိုဒေါသအဖြစ်ပြောလိုက်မှဆိုလိုက်မှရှင်ကောင်းလားဟုတ်တယ်တမင်တည်ထားပါမြင့်လျက်မြင့်တဲ့နားကြားတဲ့နှာခေါင်းလျှောက်ကိုပေါ့ထိတဲ့မြပု္ပ္ပာပင်ဆိုမနောပေါ်မှာပဲပါရမီတနာတွေအကုန်လုံးအပြည့်ထုတ်တဲ့နေရာမှာအမောင်သမားတွေကရှေ့မမြင်ဘူးအမှားဆုံးဖြတ်ကြတယ်။နေသမားတွေကအမှန်ဆုံးဖြတ်တယ်။ဟုတ်ရဲ့လား။ဘာမောက်ကြလား။အဲဒီရောအလင်းတက်ကိုပဲဉာဏ်လို့ခေါ်သေးတာဘူး။ဘုလို့ခေါ်လဲ။ဉာဏ်ဟုတ်ပါဘူး။အဲဗုဒ္ဓဆိုတဲ့ဘီကအလုံးတန်းမှတ်ထားကြတပည့်လို့မှတ်ထားပါနော်။ဟိုတပည့်ကဇာဝိတပည့်ပေါ့နော်။ဒီဆရာမေဥပတိထာတဲ့ဒီကိနိတရားတွေကိုရေးသွားတဲ့ဆရာဖျားကြီးအမတန်တော်လားအလိစာမေတွေဘာသာရည်အမတန်ကျွမ်းကျင်တာသာဂရာတွေဘာသာပြန်တဲ့ခံမတော်မာသီဆရာဖျားကြီးကအချုပ်ကိစ္စတွေကိုဘာသာပြန်ခိုင်းယူပါတယ်နော်အဲဗုဒ္ဓတိတွေကိုဖွင့်ပြတာကဗလိချက်ချောင်းရင်ဘုဒ္ဓချောင်းရီထဗုဒ္ဓကနေဆင့်တက်လာတာတဲ့ဗုဒ္ဓကဆင့်တက်လာတာဘုရားတိဗေကမြန်မာလိုအားဖြင့်တည့်ရပွင့်ခြင်းလို့ခေါ်တယ်တဲ့ဘုရားကဗာလဲပွင့်ခြင်းပါပွင့်ခြင်းအဲ့ဒါကိုအင်းလေးမာနာသမားဥပန်းခြင်းဆိုတော့မျက်စိပွင့်တယ်ယူရတာဟုတ်အဲ့ရနိုးထားတယ်ပြောလို့ပြောမျက်စိပွင့်တယ်ပြောလို့ပြောမဟုတ်ဘူးဉာဏ်လင်းပွင့်တာပြောတာတဲ့ဗာလဲဉာဏ်ပွင့်တာဉာဏ်လင်းပွင့်တာပြောတာနော်အဲစိတ်မှရှင်တဲ့အလင်းတကြီးကဘုရားရှင်ကအတုမရှိတဲ့ပွင့်သွားတာဘာကြောင့်လဲပြီးတော့သူမိတဲ့ယုတ်ကအဓိကလေကလုံးသားရဲ့တစ္ဆောက်ပေါ်ကလည်းအရေးတွေအမှန်မြင့်တာတွေ့ရတဲ့အရေးတွေမြင့်တာလက်တင်ချင်းနဲ့အဘာတတဲ့မေတ္တာတတင်းနဲ့ပါရီဖြည့်လာခဲ့တာတိပင်းတဲ့မျိုးစေ့လို့ဘွားဆက်ဆဲတဲ့အားပြည့်လာလို့အရေးတွေအကောင်းဆုံးလက္ခဏာ32ပါးပြည့်စုံပြီပါဒီအရေးတွေအမြင့်ဆုံးအရေးတွေဖြစ်တော့ကြောင်းတဲ့တရားနဲ့ကျင့်တဲ့ရောအလင်းတကြီးကအတုမရှိလင်းတာတဲ့ဟုတ်ပါမလားသာဘုရားရှင်ကြတာပြဒနာအားလို့ဟိုအဆုံးထိအပြည့်မှန်ရတယ်။ဘလောက်ထိအဝေးကိုမြင်လဲဆိုရင်ဒီမင်္ဂလာဘုရားရှင်လက်ထက်တုန်းကသူမိရာရတ္တိကိုပြာနေပေးတဲ့အခန်းကိုကြည့်။ဘုရားရှင်ကိုကြည့်ဘုရားရှင်ကိုလည်းကြည့်ကြွလာကနေမှသူကလမ်းခင်းတယ်လို့မပြီးသေးဘူးလေ။တကူစားကြံတာအောင်ကြားဘူးတယ်နော်။
အဲ့ဒါတန်ခမ်းတဲ့ဖယောင်ဖူးလိုက်ရတော့ကတိဝဉ္ဇဉ်ထားပြီအမှန်တန်ချစ်တာကြည်ညိုတာအဲ့ဒီဝိဒပညာရှိတော့ဘဝရင်းမြင်ထားတဲ့ကဘာရင်းမြင်ထားတော့ဖယားဆိုတဲ့ပုဂ္ဂိုလ်ကိုဖူးကလွယ်လာမှမဟုတ်တာတဲ့အမှန်တန်မြတ်တဲ့ဖယားရှင်ဘုရားမြတ်ကြီးနဲ့ဒီကတန်ခမ်းများတင်းကနန်းပါလာတင်းစီပါလာနော်အော်ဒီလိုအားကြီးတော့တန်ဖို့အထာဆုံးနဲ့ပါတယ်လေတန်ဖို့တည်းတော့တန်ဖို့အထာဆုံးဖြစ်တာကိုကိုတန်ဖို့ထားတဲ့ပုဂ္ဂိုလ်လူမဲ့ဆိုရင်တန်ဖို့မရှိတာလူပါမလားတန်ဖို့ရှိတာရွေးလူတာပေါ့အဲ့တော့ဘာလို့မလဲဆိုတော့အလောင်းတော်ကြီးကအသက်ကိုလူမာတဲ့ပါတယ်လေအဲ့တော့ဒေဝီတဲ့ပက်လက်နေရာလေးမှာတကူသာလမ်းခင်းပလိုက်တယ်အဲ့ဒါနဲ့ရှင်းပြီးတော့ချက်လွန်အာကြီးလို့အဲ့မှာဘုရားကြီးရဲ့ဆင်းတဲ့အသက်လူသားဆိုတတ္တိကိန်းသွားတာပေါ့နော်ဘုရားစိတ်လိုက်နေဘုရားတည်ထားတာတဲ့အဲ့တော့လက်ခံဆုံးပြတ်ပြီးနဲ့မှတ်ထားပါဦးတံပရိဆိုင်တိုင်းနာဝုတ်ထောပြီးဇောရှိသေးတယ်နော်လက်ခံဆုံးလမ်းနဲ့ဆုံးဖြတ်တယ်ဇောခုနှစ်ချက်ရှိတယ်စိတ်ချက်တိုင်းမှာဇောခုနှစ်ချက်တဲ့ဘယ်နှချက်တော့ဘယ်မှန်ဇောတွေကလာမယ့်မတည်ခင်ခုနှစ်ရက်ခန္ဓာလခန္ဓာအတွင်းမှာကိုယ်စိုက်တဲ့မျိုးစေ့တိုင်းဒူတော်ရိုးပေးမှာလာမယ့်ခန္ဓာရဲ့ခန္ဓာခန္ဓာအတွင်းအဲ့မဲ့ဇောရီရနော်ဂျူပေးမှာတတ္တမဲ့ဇောကဒုတိယဘက်မှာဂျူပေးလိမ့်မယ်တဲ့ပြောကြည့်ပါဦးတတ္တမဲ့ဇောကဒုတိယဘက်ကဲတင်းတဲ့ခန္ဓာဆိုအလယ်မှာ၅ခုမကြောင်လားအလယ်သား၅ချက်ကတတ္တယဘဝဆိုင် process ကဂျူပေးလိမ့်မယ်ဖခင်မြင်လိုက်တော့ကြည့်လိုက်တိုင်းလေတဲ့သူရဲ့ဒီကျိန်းနှိုးကိုကြည့်တဲ့အခါမြတ်တော်တစ်ခါမှကလေးတည်းအော်ဇောဥစ္စာတွေအများကြီးပေါ့အဲ့တော့တစ္ဆက်ကံနဲ့မြတ်တော်တစ်ခါမတူဘူးတဲ့တစ္ဆက်ကံ48ဘုံတစ်ဘုံပဲရှိတယ်ဒါဥပ္ပဇဉ်ကိုမတမ်းမှတွတ်တွေ့ရနော်ဖြတ်ကနေခက်တဲ့အမနာတေးတင်းငယ်တဲ့အချင်းအော်တစ္ဆက်ကံဆိုရင်48ကျင်းဆာမြောက်လာအဲ့တော့အနေဆုံးဖျောက်ကြည့်တယ်ကျိန်းနှိုးတယ်အဲ့ဒါမှပြင်မယ်ဆုံးဖြတ်ပြီးတော့အလျားမောက်လိုက်တာ50ကံလောက်ပဲရှိမယ်ဟုတ်ရဲ့လားဒါပေမဲ့အစတွေကမြတ်တော့နည်းမလားများမလားဟုတ်တန်မြန်လိုက်အစရှိတယ်ပြည့်တင်တာမျိုးပဲဘုရားကြီးကအစများစွာပြန်တာအဲ့မှာအနာဂတ်ကိုတိဆောက်ပြီးတဲ့ဘုရားကြီးလိုက်တဲ့အော်ခုနေတဲ့တင့်ကိုငါဘုရားကတရားဟောလိုက်ရင်ကာထာတပုတ်မဆုံးမင်းနဲ့ပဲကာထာတပုတ်မဆုံးခင်မှာယဟန်တာသွားလိမ့်မယ်အဲဒါပထမဆုံးအကျိုးပေးမှတ်ခဲ့နော်။နောက်တတမဇ္ဇအလေဆုံးကြည့်လိုက်တော့အဝိဇ္ဇာမြင်တယ်။ဘုရားရှင်ပန်းမယ်ဆိုရင်နဲ့လာမဲ့လေးတင်ခြင်းနဲ့ကဘာတည်း။ဘာသာကဘာဒီကဘာပုံမှာဘုရားတည်တယ်။လေးသူတော့ကာရမအမိနဲ့ညီတော်ဘုရားဖြစ်လိမ့်မယ်။ကြိုက်တယ်လမ်းရွေးပါ။ဖြာတွေပေးနိုင်တယ်။အဝိဇ္ဇီပဲ။ကဘာတသိန်းကအစွန်းအတွက်လေးတင်ခြင်းပါသေးတယ်။ဒိဋ္ဌာတခုသာမရှိသေးဘူးလားဒီပါရေပြည့်ရှိရမှာပေါ့ဒိဋ္ဌာကမင်းတို့ဆောင်ပြတ်တက်ပြသွားတော့မှစာလုံးတက်တာတော့ဘုန်းတော်မလိုက်နိုင်ပါဘူးဒါပေမဲ့အလိုရဲ့အဖြေကတင့်နာမှာ၃ညအလုံးပေါင်း140တော့ကဘာတဲ့တင့်တင့်ရှိခေါ်တယ်တင့်နာမှာ၃ညအလုံးပေါင်း100တင့်လားကဘာလားကဘာကဘာစကြဝဠာပေါ်လာလိုက်ပြည့်စည်သွားလိုက်နှစ်ကြာမှဖြစ်တာနော်အဲ့တော့အချိန်မောင်းဟာတင်းတန်းမှာ၃ညလုံးဘယ်လောက်လဲတရားအဲ့တင့်တင်ချီအဲ့မြောက်အလေးစု၄တင်ချီအပြင်နဲ့အစွန်းနဲ့တသိန်းကျမ်းဒီကဘာပေါ်မှာကိုဖယားရှင်ရမြင်တော်မူလေဟိုကအလျားမောက်လိုက်တာလည်းဘာမှမကြားလိုက်ဘူးနောက်စက္ကန့်လောက်ပြီးတော့မောက်လိုက်တဲ့အခါမှာဖြစ်တဲ့စိတ်လိုင်းရဲ့တတ္တိအရှင်ဟုံနဲ့ကျိုးပေးခြင်းဖယားမြင်တာဒါပေါ့လေအဲ့ဖယားညာတော့အလင်းကြီးရဲ့စွာအားဒါပေါ့လေတို့တိုင်းမှာလည်းထက်တလအလင်းတန်မရှိဘူးလားဖြစ်ပေါ်ဥမာကြကဲဆိတ်လေးတောင်းတယ်တောင်းချင်းရပြန်ပါလေဆက်ပြတ်မလဲလို့ပညာရှိတွေပြောသမျှနှလုံးသွင်းထားတဲ့ပုဂ္ဂိုလ်ကနှမ်းလို့မရဘူးလားတောင်းချင်းအားဖြင့်ဆိတ်လေးမျိုးဝင်သွားရင်အဆုတ်ထဲရောက်အဆုတ်ကလေးမှတ်မတက်ရင်တွေ့တဲ့မှာအပူဓာတ်တရားပြန်ပါသွားတာပေါ့ယောဂမောင်းလို့ဖိတ်ခေါ်တာပဲဒါပေါ့လေအတက်တို့မယ်ယောဂမောင်းလို့ဖြစ်တော်မယ်ဒီမှာတော့ဆက်ဆက်နေကြတော့တော်ဆိုးဆိုးများတာဟုတ်အဲ့ဒါတည်တဲ့ပုဂ္ဂိုလ်တွေကဆက်လေးကိုတောက်ပါမလားတောက်ပါမလားအဲ့ဒါတည်တာလည်းပဲဆရာသမားကြီးရှင်းဆရာကြီးပြောပြမှတ်တမ်းကိုမတွင်းထားတဲ့ပုဂ္ဂိုလ်အတိကိမ့်မနေဘူးလားတတိကိမ့်တော့ကြောင့်ဆက်လေးမျိုးလို့ရှိရင်အဖြေရဒီမှာပညာအလေးရပြပြီး
တောက်ရင်အဆုတ်ဒီလည်းပြည့်စည်လာမယ်ယောဂဘုံဖြစ်မယ်နှလုံးသွေးကပုံမယ်အသက်တူရမယ်ယောဂဘုံဓာတ်မယ်လို့အတိနာထားတဲ့ပုဂ္ဂိုလ်ရဲ့ဆက်လိကိုကြိုင်မမလားအဲ့ဒါပညာရှိတော့ပေါ့လားဟိုတောက်လိုက်မယ်ဟာလို့ပြောမင်းသားကြီးတောက်တာမြင်တောက်လိုက်တယ်ဆိုရင်အလူမရှိမမြင်တာလေဒါကအရက်တစ်ခွက်တောက်လိုက်တဲ့အရက်ခိုးတွေကပါလာပဲလေတွေ့တဲ့ပြန်သွားရင်စိတ်ကနောက်မလာဘူးလားဆုံးမရှိရင်မှားမလာဘူးလားအနေမှလည်းပဲရေကိုကုကံရတဲ့ခါတဲ့လဲအားနဲ့လာမယ်တော့ပြည့်စည်လာများလာမယ်သဘောရလားဒါဆိုးရွားတွေများမနေဘူးလားအဲ့ဒါအတိနာစာလဲဖတ်ထားတဲ့နာလဲနာထားတဲ့ပုဂ္ဂိုလ်များကြတော့ရက်ခွက်မြင်တယ်လေဒါတောက်ပါဦးမလားအတောက်တော်လေးရှောင်းပြီအဲ့ဒါပညာရှိတောက်တဲ့ပုဂ္ဂိုလ်ကလူမတ်ဒါပေါ့လားရှေ့မှာခံနေကိုယ်ပဲခံရမှာလေအမှန်တရားကိုရှေ့မှာဘာဖြစ်မှာဆိုတော့တက်တည်ကိန်းထားလို့တဘာအမှန်တွေကိုနှလုံးသွင်းထားတဲ့ပုဂ္ဂိုလ်ကအဖြေထွက်နေပြီပေါ့ဒါပေါ့လားနည်းလေနော်ကဲရုပ်ရှင်တွေကိန်းတွေကိုအချိန်ပေးပြီးကြည့်မယ်ကြည့်ပါမျိုးလို့ရှင်ဒါရင်ကိန်းလို့ရှင်ကဲစားရရပါအောင်မလားမရပါဘူးတောင်းစားရစားပြီးဝင်မအောင်မလားမရပါဘူးဝင်ရင်ကဲစောင်းဖြည့်တဲ့အခါကျရင်ဂိန်းနေပါရှုပ်သေးပေါ်တော့စားမပေါ်တော့ဘူးရှုပ်ကုန်မှာပေါ့ကဲဂုံနူးနဲ့အောင်ပါအောင်မလားမအောင်ပါဘူးဗျာဒါမှမဟုတ်ကြောင်းနေမှာရှင်ဖုံးနေမကြင်ရဘူးလို့ပြောတာပေါ့နားလည်မလားဒါရှေ့ကိုတကယ်မြင်တဲ့ပုဂ္ဂိုလ်ကဘာကတည်းကဆိုးရိုးရှိတယ်ဆိုရင်လုပ်ပါအောင်မလားလုပ်သာမန်နဲ့ချိတ်ကြိုကြည့်ရမှာနော်အဒီအပြင်ဘုရားဟောတော်မူတဲ့တရားကဘာတွေတွေတစ်ဖက်သားကိုဥပါဒဏ်နေရာမှာဩဒီနေ့အခုနှလုံးအေးအောင်စိတ်แทပြောငါပြောပေးမယ်ဆေးရအောင်ပြောပေးမယ်မေတ္တာထားပေးမယ်အမှားခွန်းလို့မယ်လို့ချီးကျူးပေးမယ်အားပေးမယ်ဆိုရင်မေတ္တာပါမသွားဘူးလားနှလုံးအေးမလာဘူးလားအဲတတ္တိကိန်းတာပဲတစ်ဖက်သားချစ်တဲ့မေတ္တာအမြန်လေးလေးရတော့အေးတဲ့များလာပြီဆိုတကူကြီးမလာဘူးလားအဲ့လိုသိတာပညာရှိငါ့ကိုမဟုတ်တာတွေ့ရင်ငါမခံဘူးလို့ငါအကျင့်နဲ့မနေနဲ့လို့ငါမလာမရင်သွားဆိုတာကလူမိုက်ဒါပေါ့လားသိမှမသိတာဘူးဗိုက်တဲ့ပုဂ္ဂိုလ်ရှိမှချမ်းသာပါမလားဒါပေါ့လားရှိမှပြင်မဲ့ကောင်းကျိုးဆိုးကျိုးကိုအပြင်းမှမသိတာကအမှောင်သမားမိုက်တယ်ခေါ်တယ်နားလည်မလားကံဆိုမြင်လို့မလို့အပြင်းမထွက်တာပညာရှိဒါကိုပြောတာလူပိုင်းနဲ့ပညာရှိကအဝေးကောင်းမရှာနဲ့ကုသန္တမှာဖြစ်နေတာဒါဘယ်သူဟောလဲဆိုတော့ဂျောညာဆိုတော့ဖြစ်ရေးတဲ့စာမှတွေ့ရလားဘုရားစာမေးလေးလည်းတဲ့အခါမှာမှတ်ပါဦးတွေ့ရစာအုပ်ကိုရမဖတ်ရဘူးတဲ့တွေ့ရစာအုပ်ကိုစာရေးဆရာကြည့်ပါဦးတဲ့သူညံ့ရင်ကိုယ်ကညံ့သွားလိမ့်မယ်အဲ့ဒါကအဆုံးမှာပေါ်ရတာတော့သဗ္ဗယယဟန္တာကြီးဒုက္ခရတဲ့အရှင်မကြီးတွေဖြစ်တဲ့စာပြီးလည်းအမှန်ကျွမ်းတဲ့အရှင်မကြီးတွေဟေးတာကလိုက်ဆူတော်ရတာဂျုံရဆရာမင်းဆိုယဟန္တာကြီးလေအစာကြီးကမှရှင်းရှင်းနဲ့အမြင်ရှိတာလူပိုင်းနဲ့ပညာရှိတခြားသမရှာနဲ့ကုသန္တမှာဖြစ်နေတာအချိန်ပိုင်းလူမတ်အချိန်ပိုင်းပညာရှိပြောကြည့်ပါဦးအချိန်ပိုင်ဘုဖုံးပြောတာနားလေတော့သဘောပေါက်တဲ့အချိန်မှာနှလုံးအေးမနေဘူးလားမနေပါဘူးဟုတ်လေလားလို့အဖြစ်ပေါ်မနေဘူးလားဒါပညာရှိတွေဖြစ်နေတာလက်တွေ့ကြတဲ့အခါကျတော့ဒီထဲမှာမကောင်းတဲ့တတိယနိုင်ပါလို့မဲဖွဲ့တယ်လို့ပေါ့အရက်ဖက်ကြရင်တောက်အောင်မတောက်အောင်လားဆိုရင်အသိပညာဒီမှာညာနှုန်း40လောက်ပဲဝင်နေတယ်တောက်ချင်လို့ပြောတာက60ဆိုရင်မဲဖွဲ့ရင်အမောင်းကနိုင်ပါမှာအော်တောက်လည်းပါအောင်မယ်ဆိုရှုံးများရောတောက်ပေါ့ဟမ်နဲ့လေတယ်နော်အဲ့တော့အကျင့်မြောက်တာတရားနာရတယ်ကျုံးပြရတယ်ကုသိုလ်အင်အားတွေအခုအေးတတ်တယ်အလင်းတွေများမှလက်တွေ့ကြရင်နိုင်ပါတဲ့တောက်ပေါ့လားမနာမကြားပဲနဲ့နှုံးကနာမများပဲနိုင်ပါမလားဟာအကျင့်ကြီးတရားနာပေးရတယ်ကျုံးပြရတယ်ကျိုးစားကြနော်အမုန်းတဲ့ဘက်ကအမောင်းဘက်ကဟာတွေထည့်ထားမယ်ဆိုတော့ဟောအားများသွားမှာပေါ့။ဒါပေါ့လား။ဒါမလို့ဘာတပြန်ကြားတပြန်လို့ခေါ်တာပါရဲ့။ဘာတပြန်ကြားတပြန်ပါဗျာ။သူဘုန်းကြီးကပြောဦးတယ်လူရှင်တော်တွေပြတ်တာတဲ့။ဒါအဖာဖလာကောင်းနေกว่าတဲ့။တော့ထိတ်ခုတ်သွားတော့
จานเนี่ยตุยโยเฮ่เนี่ยอีเปาะอ๋อบ่เจ้าอุกะพะเบคัมเนี่ยด้านเนี่ยขุนะบ้านลงน่ะเฮ่เนี่ยพระอบอยกตัวเลยจ้าอบอยกตัวเลยเนี่ยกว่าเนี่ยอีเปาะอ๋อบ่ผิดป่ะเฮ่ๆอภิเษกพระจ้าฉีดว่ายอเนี่ยอภิเษกจ้ะนะบ้านเนี่ยจ้าฉีดพระชมมาไอ้โหลเว้ยตัวแม่ๆอ่ะโยชินมิจิบาลเนี่ยအပြောပါတယ်မလို့ပါတယ်ဆက်လက်မတောက်ပါနဲ့ဆိုတိတော့တိဘူးတဲ့အတိအာနေရရာနှုံးနေတဲ့ဘောတကယ်တောက်ဖို့လဲကြုံလာရဆက်လက်ကလေးမြေရက်ခွက်လေးမြေရုပ်ရှင်လေးကြည့်ရမယ်ဆိုရင်မကြည့်တင်ဘူးလို့တစ်ဖက်ကလည်းတားတယ်ဖက်ကလည်းကြိုက်ပြီးကြည့်နေတာလေအမောင်တက်ကလည်းများတယ်မကြည့်ဘူးကြည့်မယ်တယောက်တည်းနှစ်ပန်းလုံးမနေဘူးလားအောင်ဆုံးတော့ပါကြရှိရောတောက်လိုက်ပြန်ကြည့်လိုက်ပြန်အဲ့လိုများမနေဘူးလားအဲ့တော့တိတော့တိပါတယ်အတိအင်အားနည်းလို့မို့လို့ဘာကြားရှိတာများလို့ပါဘုရားသမီးတွေလိန်တော့လိန်မှာရပါတယ်သူတို့မနိုင်ကြတာဟုတ်ရဲ့လားအဲ့လိုဖြစ်မနေဘူးလားဖြစ်တော့ဖြစ်နေတယ်ဒါမြင်ပညာအင်အားကိုများအောင်ကျင့်များစွာတရားနာရမယ်ဟုတ်ပေါ့လားဖရာကမေ့ရဘူးနော်မပြင်းကြနဲ့မိတ်ဆွေကောင်မလိုဘူးလားမိတ်ဆွေကအမှန်အရေးကြီးတယ်တရားနာမိရတယ်ခဏနဲ့ဘုရားဟောတွေကိုနှုံးသွင်းရတယ်မိတ်ဆွေကဆိုတာဘုရားကိုပြောတာပါပဲဒါမှမဟုတ်အနန္တမထေရအမိရှိဘူးလျှောက်ခုတယ်မိတ်ဆွေကဆိုတာဘုရားတဲ့အရတ္တဖို့အတွက်တဝက်လောက်အရေးကြီးတယ်ထင်ပါတယ်ဘုရားဆိုတော့ဘုရားနှခုံးမပြောတဲ့ဘုရားနှခုံးတော်တားတယ်ဒီလိုမဆိုနဲ့ဒီလိုမဆိုနဲ့တားတယ်မိတ်ဆွေကဟာတဲ့အရတ္တဖို့တရားလိုအပ်တယ်အဘယ်နဲ့ဖြစ်ရောအရင်မကြည့်ဘူးလားကြည့်ပါတယ်အဲ့တော့အခုဒီခေတ်ကကောင်းတာကအင်တာနက်မှာရှိပြီးသားဆရာသမီးတွေတရားဖျားတရားတွေကိုအိယာပေးတယ်အိကောင်းပေးတယ်မယ်အိယာထဲမှာကလုံးနဲ့လည်းနားလို့မရဘူးလားမိတ်ဆွေကောင်းနေလေနားကြပေါ့ဟုတ်ပါလားဘုရားတရားလည်းလွှင့်ထားတယ်ဘုရားအချိန်မျိုးဟောက်ခိုင်းလို့ရတယ်ဒီမှာမကဘူးနော်အင်တာနက်မှာဖမ်းလိုက်အိယာထဲမှာနားလို့ရလမ်းတွေလည်းနားလို့ရတယ်လည်းမရဘူးလားမိစေကောင်ရှိသားပဲအမနာအားကောင်းတာနော်ချိန်ပြန်ရတာနိုင်အတိအရာတို့မလာဘူးလားဒါဆိုရင်ပညာရှိဖြစ်လာမှာပေါ့ဒါမို့လားလက်လိုက်ပြီနော်ဒီမြင်အမောင်းနဲ့အရင်သွားပေါက်ပြီလားပေါက်ပြီနော်ဒီပိန်းခဏနားပြီမယ်နော်အလဲဖြစ်ကြတော့သင်္ကအဖြစ်လို့ရပါမလားရပါပြီဆိုမူလနဲ့ဗျာသစ္စာနဲ့ခုလေးခုအလွာအင်္ဂါ32ပါးတေဟုနာတိဥမ္မာအစနယမူလဝေသုံးဝနိကာလသုံးပြာသီဟာသေဤရှိသွယ်ဟုအလွေမျက်မှတ်ဤရေအတိတန္တရာမလူကြောင့်မူအဖွင့်ဆိုကြမယ်မူလနဲ့ဖြာသစ္စာနဲ့ခုသမှုရိယသစ္စာသမှုရိယသစ္စာလေးခုအန်လွာအတိတ်ကြောင့်တန်လွာပစ္စုပန်ကျူးတန်လွာအနာဂတ်ကျူးတန်လွာအင်္ဂါ32ပါအဝိဇ္ဇာသင်္ခါရဝိညာဉ်နယောအလယရဏပတ္တဝေရဏတဏဥပါရံကမ္မဘဝဇာတိသရမရဏအေကုမြန်နိသင်္ခါရနိဝိညာဉ်တဇဝေရဏနိတဏတဇနေယမူလဝေသုံးဝနိကိလေသာဝုသုံးပါဝိပါကဝုရှိပါကိလေသာဝုသုံးပါအဝိညာကမ္မဝုနပါသင်္ခါရနိကမ္မဘဝဝိပါကဝုရှိပါဝိညာဉ်နေယအတ္တဝေရဏသာတိဥပတိဘဝသရမရဏကာလသုံးပြာနောင်ကြလနဲ့အနာဂတ်ကာလ620ဒိဋ္ဌံ905ပါးပစ္စုပန်ဒုတိယမှာပါပစ္စုပန်
นิจังชียังอาบาอวิชาติงคาระอุปาทานภวะปิสุปันจุชียังอาบาวิญญาณขันธวิรณะปิสุปันจังชียังอาบาตัณหาอวิชาติงคาระอนาคตจุชียังอาบาวิญญาณอิชิตเวกุอัลเวเจมะติเวอัตติตันตรามะลุจังติตาตุตาตุตาตุแกพญาณนั้นทางนี้ไม่ยามพุญญา